ဒီမှာပဲတကယ်တော့အောက်ချေမှာသူငယ်တွေကမြေသာပဲမြမပြီးသားကြီးပြပမှာတရားမွေနေပြမယ်မင်းတို့ကတော့ပြီးတွဲမှာမကောင်းတာတွေပဲကြားနေခြင်းမှာပဲအမေနဲ့ပေါ့နှစ်ယောက်တည်းထားခဲ့ရပြီအိမ်ဆိုရရဲ့ဝေးကြီးကိုသွားခဲ့ရသည်မင်းတို့ရဲ့စံချိန်စံနှုန်းတွေကြားထဲမှာငါအိမ်ပြန်လာခဲ့တာကလည်းအမပဲမလားရရဲ့ထားခဲ့ပါ